ကျွန်တော်နိုင်ငံတော်ရဲ့ပတ်သက်ပြီးဖန်ကြီးကျုံကိုတိုင်းခိုက်ခဲ့တဲ့နာဂေမုန်တိုင်းအတွင်းမိုးလေဝသဆိုင်ရာသတင်းချက်လက်တွေကိုနားဖတ်ဆွေးနွေးထံတင်ပြခဲ့ပေမဲ့သတင်းမှန်ကိုပြည်သူလူထုကိုတိမပေးဘဲထင်ကျန်ခဲ့တဲ့အပြင်နောက်နေ့ကြညာမှုတွေနဲ့ကန့်သတ်မှုတွေရှိခဲ့တဲ့အတွက်လူသိမ်းတဲ့ခြေသေးဆုံးခဲ့ရတာဖြစ်ကြောင်းပြောကြားလိုက်ပါတယ်။ကျွန်တော်နိုင်ငံတော်ရဲ
원래도 가만히 그러면 가만히 그 나도 시일이다 나서는 시에 몸이 몸이 나이 요래가 မင်္ဂလာ6ရက်နေ့ကနိုင်ကူညီမှုအသင်းရန်ကုန်မြောက်ဒဂုံရုံးချုံမှာကျင်းပပြုလုပ်တဲ့ဦးထွန်းလင်းရဲ့မိုးလေဝသဆိုင်ရာဟောပြောပွဲမှာပြောကြားလိုက်တာဖြစ်ပါတယ်ဒီဟောပြောပွဲကိုနိုင်ကူညီမှုအသင်းရန်ကုန်ဥက္ကဋ္ဌဦးကျော်သူတွင်းရဲမှုဒေါ်ရွှေစည်းကွက်တို့ကဦးဆောင်ပြီးအသင်းသူအသင်းသားဝန်ထမ်းတွေနဲ့ပိတ်သက်200ကျော်ခန့်တက်ရောက်နားထောင်ခဲ့ကြပါတယ်ကျောင်းရှာတော့ပြပါတယ်ဒီမိနစ်ဒါကကျွန်တော်တို့မဆိုင်တော့အစားသလားပါလားဒီချိန်ပြပြဆိုင်တရားချနောက်ဘက်တော့ကျွန်တော်တို့အားမဖြစ်ဘူးမဟုတ်ဘူးဒီမှာဆိုတဲ့ကောင်ကသူလက်မဆိုင်ရတော့ဒေါက်တာဦးထွန်းလင်းကနာဂေမုံတိုင်းကာလကသတင်းထုတ်ပြန်မှုတာဝန်တွေကျေပွန်အောင်စ조사ခဲ့ပေမဲ့လည်းခက်ခဲမြောက်များစွာရှိခဲ့ကြောင်းသူ့ရဲ့ဟောပြောချက်မှာထည့်သွင်းပြောကြားခဲ့ပါတယ်မောင်အောင်မြင့်ဆိုရင်ညီမအပြင်းလားကိုမင်းလည်းလောက်ပြမင်းလေးလေးချောလားကျားလေးတွေကလည်းညအားနဲ့ရအောင်ပါလေးတိုက်သွားတယ်ဘူးလေးသွားတယ်ပုံတိုင်းတွေသွားတာပြောလို့တော့မရဘူးညအားပြေလို့ပုံတိုင်းကပြန်လေတဲ့မှာရှိသေးတယ်ဝင်တော့မှဆိုပြီးကျွန်တော်ပြောတာနိုင်မလို့ချာကြည့်လိုက်ရအောင်မစားအောင်လားလူလူပြေလေးလေးနဲ့ကြောက်ကြည့်ကြည့်နေပြီးတော့စကားလုံးကလုံးပြောတော့တော့မမေ့ဘူးပြောတော့ဆက်တဲ့တော့ကြည့်တော့ရေလို့ရအောင်ပုံစံလားဟုတ်ပြီညအားအဲ့လိုတော့ဒီမရဘူးရအောင်ပြီးတော့ရည်ပါလို့လေတဲ့ရနေမှာကျွန်တော်မပြောနိုင်ရင်နောက်တစ်ချိန်ပြောဖို့ကိုမရေးရနှစ်ရက်နေမှာရပါလိမ့်မယ်နှစ်ရက်နေမှာကျွန်တော်ပြောလိုက်ရင်သုံးရက်နေတည်းလာပါပါလိမ့်မယ်အဲ့ဒါနာရီနဲ့တွဲပါလာဖြစ်ပါလိမ့်မယ်ဒေါက်တာဦးထွန်းလင်းဟာမိုးလေဝသနဲ့ဇလဗေဒညွန်ကြားရေးမှူးဦးစီးဌာနရဲ့ညွန်ကြားရေးမှူးချုပ်အဖြစ်45နှစ်ကြာတာဝန်ယူထမ်းဆောင်ခဲ့ပြီးအခုချိန်မှာတော့ www.thonlin.com ဆိုတဲ့ website ကိုဖွင့်လှစ်ပြီးမိုးလေဝသဆိုင်ရာအချက်အလက်တွေကိုချိန်နဲ့တပြေးညီထုတ်လွှင့်နေတာဖြစ်ပါတယ်ခင်ဗျာ